รู้มีอะไรเนี่ยฮะที่เขาทำว่าอยากให้มีมาโกติโกเนี่ยโกวีเนี่ยท่านดาวขึ้นเลยทำไมไม่เรียนศึกษาเลยไอ้ตัวเล็กจังมีอะไรไม่เชื่อคนอยู่บ้านเลยทำไมคุณลูกจีเรก้าเชี่ยวช่วยอยู่สารีเชี่ยวช่วยลูกเนี่ยไม่บอกกูยันเด็กชินที่ที่สั่งละดารีฮะจังรู้มีอะไรดารีลูกโมยสีวายปัญญาเย็นเนี่ยที่ที่มาแค่หน้าจ้าจังเก็บไว้ทั่วดูลูกมีว่าเจ้าดอมเนี่ยเชนที่ยองเนี่ยไปอ๋อแล้วကျွန်တော်တို့ရဲ့ဘဝအခြေအနေအဖက်ဘက်ကလိုအပ်ချက်တွေများစွာရှိနေတဲ့အချိန်ကိုအခွင့်ကောင်းယူကနိုင်ငံရဲ့အမျက်ထုတ်ဖို့နဲ့ကျွန်တော်တို့ရဲ့ထွန်းတောက်ရဲ့သမိုင်းကိုဖျောက်ဖျက်ဖို့စူးစမ်းနေတဲ့အသင့်အဖွဲ့လူလူစုကြောင့်ကျွန်တော်တို့ဟာမြေမျိုးရဲ့လူမျိုးမပြောက်လူမျိုးမလူမျိုးပြောက်မယ်ဆိုတဲ့အဆောင်ဘက်ကိုလေ့ထားပြီးတော့ပါတီထောင်ရခြင်းဖြစ်ပါတယ်။ပါတီမူဝါဒကတော့နိုင်ငံသားတိုင်းစက်မမွေတန်းတို့အခွင့်အရေးရကြီးရဲ့ဖရရပြည်ထောင်စုစနစ်ပေါ်ထွန်းရေးလို့ဖြစ်ပါတယ်။ပါတီအဆောင်ဘက်ကတော့နိုင်ငံတော်ချစ်ပါတိုင်းရင်းသားပြည်သူလူထုကိုလေးစားပါရင်ကျင်းမှုကိုထိန်းသိမ်းပါကျွန်တော်တို့မြို့တိုင်းသားအလံပြောရမယ်ဆိုရင်ဟိုကျွန်တော်အယောင်၄ယောင်ရှိတယ်ဟိုအဖြူယောင်ကဆိုရင်ဖြူယောင်ရဲ့အဓိပ္ပာယ်ကဖြူစင်တန်ချင်းချင်းကိုစောင်းပါတယ်အပြာယောင်လို့မကောင်းဝင်ပြာယောင်ပေါ့ကောင်းဝင်ပြာယောင်ဆိုလို့ရှိရင်တော့တေချင်းချင်းကိုစောင်းပါတယ်အစင်းယောင်ကစင်းလန်းဆိုပြီးရှင်ကိုစောင်းပါတယ်အလံတို့ရဲ့အောက်ခြေမှာရှိတဲ့ဒီရေပြင်ပေါ့ဒီ desert တွေကရေပြင်တွေအဲ့ရေပြင်ကရေပြင်ရဲ့အဓိပ္ပာယ်ကတန်းတူညီတို့ဖွင့်ရေးရဖို့ပြတာပါပြီးတော့ကျွန်တော်တို့မြို့တိုင်းရန်သားတွေမှာအမှုခင်းပြဿနာတစ်ခုဖြစ်လို့ရှိရင်နောက်ဆုံးဆုံးဖြတ်ချက်ချမှတ်အချိန်မှာတစ္ဆာကျင်းဆိုပြီးရေငုတ်ဖြည့်ရှင်းတဲ့တရက်ရှိပါတယ်အဲ့ဒီရေငုတ်ဖြည့်ရှင်းတဲ့လေးအဲ့ဒီကိုပုံလင်းအောင်ကျွန်တော်ကပြထားတာကျွန်တော်ဝင်ရောက်ချိန်မှနေရကမောင်တော်မျိုးနဲ့ပြင်းနေလွတ်တော်မေဆနာနေအမှတ်တိမှာဝင်ပြန်သူကပါတီဥထအိုအေထွန်သူကလွတ်တော်ပြင်းနေလွတ်တော်အမှတ်တိမှာဝင်ကြပါပါပြီးတော့နောက်သူကမောင်တော်မျိုးနဲ့အမျိုးသားလွတ်တော်မေဆနာနေခုနှစ်မှာပါတီအတွင်းရေးမှုဦးမင်းအောင်ကဝင်ကြင်ပါပါပြီးတော့ဘူးတော်မျိုးနဲ့မှာသူကလည်းပြင်းနေလွတ်တော်မေဆနာနေအမှတ်တိမှာဝင်ပြန်ဖို့သူကတော့ဘဟုလုံးမဆောင်ဥပြန်လို့ဖြစ်ပါတယ်သူတို့သုံးဦးဝင်ပြန်ပါပါကျွန်တော်လည်းတက်နိုင်တော့နိုင်ငံအကျိုးပြုဖို့အတွက်ကျွန်တော်ဒီလူမျိုးနေပေမဲ့လည်းကျွန်တော်ပါတီကိုလည်းမေးပေးကြပါလို့တိုက်တွန်းနေပါတယ်